မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ KGK ရွှေကျွ Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့မျောလင်းတောင်းတနေတဲ့စာရေးဆရာအကြည်တော်ရဲ့ဟာတာဇလန်းကောင်းလေးတစ်ပုဒ်ဖြစ်တဲ့မိုးတိမ်ပုံမြင်ဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်မောကြည့်ကြပါအောင်ခင်ဗျာဒုံများမွေသောကာလကြည်တော်ရွာကตาฤดูมะอะเยซูซอเพียงตะเลเลลูฮันกามูอยู่โลณีติမျိုးยွာเรยะเทมาเลบွတ်ดอมะเรซูมูบีฉอเลปะซูวาซวยโอมาเวอမျိုးวาเซลูจาเดชัมชีโทฮันคะเมดอกะซอเมนาปันရွာကန်လူများဝိုင်းလို့တောင်းပန်အံပြန်ပြီးဝေးဝေးနဲ့တန်းမြန်မြန်ဆန်းဆန်းမြန်မြန်လာပြန်ပြီးအေးအေးနဲ့ဟန်မြန်မြန်ဆန်းဆန်းမြန်မြန်ပေါ်ရီမအော်ကလီရီဆန်းတော်ပြီးတော်ပြီးပြန်တော်ပြီးစကလော်ပြီးသာမှန်ဟဲ့တင်နာကြဗျာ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 ဟဲ့လာထပါဟဝဝဝဝဝအမီးဖို့အတွက်ထီကျိုးပါမကြံလက်ခံထားရင်ပေါက်စားပြန်နေဟာသမင်းကျိုးနဲ့ဟင်းသူပါမကြံတွေ့ရင်များနှိုက်စားပြန်အကျွေးရတော့စော်ကားသူမူပြန်အကျွေးနံအကျွေးနံအိမ်တွေလေးနဲ့ထိန်းလျှောက်ရန်မူပြီးတော့အာဟေးဝေလာကွယ်မောင်ယို့ဝေလာကွယ်မောင်ယို့ once more လို့ပြောပြီးအမ်အေးเอ้ยเวลากวยมองอยู่เวลากวยมองอยู่วันสมโลเปียวบีอันเอ้ยเอ้ยฮะจ่อฮะจ่อบอบอรีมะบยาจอรีวาตอกีรีปวาณีเปียนยวาซอจีกาขั่วป้องหนันยอกจ้ามันตะมะอะกงลงละทูอันนอกตะคาอันเปียนบีเดเฮ้เวဝါလမူတန်းရွာရဲ့ညနေခင်းကိုအဲ့ဒီသချင်းတန်တွေပဲလှုပ်နိုးလိုက်တယ်။အဲ့ဒီသချင်းတန်ကြရင်ကိုရင်တာကြီးတို့မူးနေကြအောင်လူတိုင်းသိကြပြီ။ပြောရအောင်မယ်။ကိုရင်တာကြီးဆိုလို့လူများများတော့မဟုတ်ဘူးရဲ့။ကိုရင်တာကြီးပါမယ်။တလာစီချက်ကလားပါမယ်။ပတ်စီပါမယ်။မိုးတိမ်ပါမယ်။ဒါပဲဒါသူတို့လူစုညနေပိုင်းမှန်ရင်ချင်းစရာလူတိုင်းရဲ့မဟုတ်ဘူးရဲ့။ရွာတော်မဖျားကကုတုကြီးအရက်ပုံးဆိုင်မှာစုံနေကြနေဝင်လာမမှန်ရှိရမယ်သူတို့လေးပြိုချင်းကမှန်မိတာပြောရအောင်မယ်သူတို့ရွာရဲ့အချိန်မှတ်ပုံကိုတယောက်ယောက်ကဗလန်နာရှိပြီလေလို့မေးပြီးဆိုပါတော့သူတို့ရွာသားများနိုင်တွေနေတွေကြည့်နေတာမဟုတ်ဘူးရေကိုမိုးတိန်ကြီးလေးပြိုတန်ကြတယ်ဆိုတော့လေးနိုင်မတင်တော့ရှိပြီပေါ့ဥပန်းညွန့်ကြီးမြင့်ချစ်တော်ရှာပြီဆိုတော့မနေ့9နိုင်သာရေဘာကြီးပန်းခေါ်ဥပညုံကမနက်9နာရီဆိုရက်ဆိုင်မှာမိကျစ်ကြံခဲ့လို့ဆိုပြီးသမီးမဖွားချောကိုတပတ်လဲနဲ့ကုတုကြီးဆိုင်မှာတပတ်ထဲနေကြကိုရင်တာရဲ့ကြီးပစိုးကွင်းတိုင်းလာပြီဆိုတော့7နာရီပျော့ပျော့ရှိတော့တာပေါ့အဲ့လိုတိကြတာသူတို့ကလည်းစံတော်ကျင်းသာမှားမယ်မှန်ကိုမိုးတိန်တို့လေးပြိုချင်းဘာကြီးပန်းမိကျစ်ယူချင်းကိုရင်တာကြီးပစိုးကွင်းတိုင်းချင်းတလာစီကလာကကချင်းပါစီအမ်ဘတ်ဆိုချိန်ပဲတော့မှမမှဘူးရေ။နှုတ်ပေမဲ့တခုတော့ပြောစရာရှိတာပါ။သူတို့လျှောက်ကတယောက်ကိုတယောက်ဟာဟာကြည့်ရတာမဟုတ်ဘူးရေ။မျက်နှာချင်းများဆိုင်မိတာနဲ့တယောက်ကိုတယောက်ကုတ်ချင်ဖဲ့ချင်ကြတာ။ဟောအခုတော့ထူးကြတယ်။ခေါင်းလေးကောင်းဆိုင်ပြီးငြိမ်လို့။သူတို့ဒီလိုငြိမ်နေတာကြောင်းရှိတယ်။ဒါကတော့သိပြီးပြောစရာမလိုပါဘူး။သူတို့ဆွေးနွေးစရာဆိုလို့မိုးတိမ်ရဲ့အချစ်ကြောင်းကလွဲပြီးဘာမှဖြစ်နိုင်တာမှမရှိတာ။မိုးတိမ်ဆိုတာကိုလည်းသိကြရဲ့လားလူကအသားညိုညိုအရက်မြင့်မြင့်ရဲ့ရုပ်ကကြောင်ရှာသည်ကားကြိတ်ခံထားရတာနဲ့တူတယ်ဒါမှမသိရင်တော့ရွာထက်ရေကန်ကြီးတဲ့ငါးသွားများကြည့်အဲ့ဒီရေကန်တွေကငါးမရပဲရင်းကြီးတက်နေတဲ့မိမသုံးဆောင်သပင်ညက်တို့ဘီးတို့လက်သေးနေဘူးတို့ရေမွေးပလင်းတို့စသဖြင့်တောက်ဖနံစာဇာဘော်လီဆုံးခမားတို့ငါးများကြိတ်တဲ့ချိတ်ပါလာရင်တခြားလူတွေစဉ်းစားမနေနဲ့မိုးတိမ်ကိုသာပြင်းပြင်းလိုက်အဲ့ဒါအလုံးသူပြစ်ချတာတာမိုးတိမ်ဆိုတဲ့လူကအမြဲတမ်းအသေးကွဲနေတာရဲ့သူကြတဲ့ကောင်မလေးကတခြားသူမဟုတ်ဘူးရွာလေပိုင်းကဒေါ်ဝင်းသမီးမေဖြူ
မေးဖြူဆိုတာကလည်းနာမည်နဲ့လိုက်အောင်ဖြူဖြူဝင်းဝင်းလှတာပတာပေါ့နိုဘီတဲ့ဂိုက်ပီးကတော့တစိတ်ကြမ်းလုံးနေလမ်းသွားရင်သူ့ရဲ့ရှီလျားပါလိုက်ရတဲ့သပင်ကိုကိုင်းငါကိုင်းငါနဲ့လှုပ်စီလှုပ်စီနေတာစကားပြောရင်လည်းမပွင့်တပွင့်နဲ့အဝိစားကတော့သူတို့ကကြေးရက်တွေဆိုတော့မြို့ကဘေးဒုတ်ထယ်လေးပါလေးဝင့်နိုင်တဲ့ပေါ့ဒါကိုပဲသူကနိုင်ငံသားဖြစ်မှဝတ်တာဆိုပြီးတိတ်မာနာကြည့်တာနောက်ပြီးစကတ်ကွဲတို့ဘောင်းမီတို့တို့ကိုသူ့ရုပ်နဲ့လိုက်မှမသိမလိုက်မှမသိဝတ်တတ်သေးတယ်ဒါကြောင့်အဲ့ဒီကမာလေးကိုတရားလုံးကဝိုင်းခေါ်ကြပါလေဒေါ်ဂေါ်လီတဲ့ဟုတ်တယ်ဒေါ်မဂေါ်လီလှုပ်လုံးလို့အဲ့ဒီဒေါ်ဂေါ်လီလေးကိုပဲမိုးတိန်တို့ကအသေးဆွဲဖြစ်နေတာသူကသာအသေးဆွဲဖြစ်နေတာမေဖြူကမိုးတိန်ကိုလောက်စလုံးလောက်တောင်ထင်ကြည့်တာမဟုတ်ဘူးရေသူကဂေါ်လီမို့လာတော့မသိဘူးလောက်စလုံးလောက်ကတော့ပြစ်တဲ့ရင်ငှက်ရအောင်မဲတဲ့မိုးတိန်ဆိုတဲ့ကောင်ကဘာမှတုံးလို့မရဘူးတယ်လေဒါကြောင့်အဖက်လည်းမလုပ်ဘူးလှဲလဲလဲမကြည့်ဘူးနောက်ပြီးမေဖြူကသူတို့ရွာလေပိုင်းကဥဖြူဝင်သားကလဒိန်နဲ့လည်းမရှင်းဘူးကလဒိန်ဆိုလို့တမျိုးမထင်နဲ့သူလည်းမြန်မာလူမျိုးပဲဒါပေမဲ့မဲသမားပြောင်းလို့ဒါကြောင့်သူ့ကိုကလဒိန်လို့ခေါ်တာနာမည်ရင်းတော့ဘာရမသိဘူးသူတို့ပြောတော့သူတို့နှစ်ယောက်ကိုငယ်တည်းကမိဘတွေကသဘောတူထားကြတာတဲ့မေဖြူမေဒုံဝင်းကိုမြည်ကြည့်တော့ဒုံဝင်းကသူမသိဘူးတဲ့တယောက်ကြာဆုံးသွားတဲ့ဥမောင်တင်များပြောခဲ့သလားတော့မပြောတတ်ဘူးတဲ့ကဲဇက်ကရှင်းနေပြီမိဘတွေကတော့မသိတဲ့ဟာကိုသူတို့နှစ်ယောက်ကိုဘသူကမှငယ်တည်းကသဘောတူထားရတယ်ရေတော့သူတို့နှစ်ယောက်နဲ့ဖះပဲသိမယ်ဒါပေမဲ့သူတို့ရဲ့သုံးဝန်းဆိုင်ချစ်စလန်ကတော့တရွာလုံးဟိုးလေးတစော်ပဲဘလောက်ဒီလဲဆိုရွာကလေးတွေစိုင်းတီတန်ဆော့လို့ရှိရင်သူတို့ကိုဆွဲပြုတ်ပြီးစိုင်းတန်ကိုတိမ်ပိန်ဒိန်တိမ်ပိန်ဒိန်ဆိုပြီးအတန်ထွက်တယ်ဟုတ်တယ်လေတယောက်ကမိုးတိန်မေဖြူကငပိန်ဖိုကောင်ကကလဒိန်ဆိုတော့တိမ်ပိန်ဒိန်ပေါ့ဘာပဲပြောတိမ်နဲ့ဆိုင်ရင်ပိန်ကဒိန်ဘတ်တော်လေးတာဆိုလို့ရှိတာနိုဘီတဲ့မေဖြူကလှုပ်လေးများပါများရှိရင်မိုးတိန်ကိုချော့မော့ပြီးခိုင်းနေကြမိုးတိန်ကကြားချင်းချင်းသာဘာမှမကူညီတာရဲ့မင်းကလေးများခိုင်းလို့ကတော့တွားကြည့်ဖြဲပြီးလှုပ်သမဖင်ကမိကိုဦးလို့ဟိုနေရာလေးသွားပြပါဦးဆိုရင်စားချက်ပြောတာနောက်ကြအောင်မယ်မိုးတိန်တို့ပြေးတာများမှုံထွက်နေတာဒါဝဲမိုးတိန်ကသူ့ကိုမေဖြူလေးများပြန်ချစ်နိုင်ကောင်းရဲ့ဆိုပြီးလက်သေးငယ်အစဗောလီဆုံးတပြုံးပြုံးနဲ့ဝယ်ပေးရှာတယ်မေဖြူကလက်မခံဘူးဆိုရင်စိတ်နာတယ်ဆိုပြီးရွာထဲရေကန်ကြီးတွေကိုပစ်စားတယ်အဲဒါကြောင့်အဲဒီကန်နဲ့အဲဒီလောက်မျိုးသမီးပစ္စည်းတွေများနေတာပြောရအောင်မယ်အဲဒီကန်နဲ့အဲဒီပစ္စည်းတွေဘယ်လောက်များသလဲဆိုရင်ရွာကရေကန်တွေဖော်ဖို့လေးလံပေးရင်အဲဒီကန်ကဈေးအများဆုံးပဲငားရများလို့ရပါရဲ့မဟုတ်ဘူးငားကတော့တခြားကန်တွေနဲ့သူတင်ကိုတင်ပဲတို့ပင်မဲ့မိုးတင်ရဲ့ဆွတ်မြစ်ပစ္စည်းများလို့ဘယ်လောက်ထိများလဲဆိုမနစ်ကလေလံရသွားတဲ့ဥအမှုဆိုအခုရွာထဲမှာစလို့ဆိုင်တစ်ဆိုင်ဖွင့်လာတာဟီးထလို့မျိုးသမီးသုံးဆောင်များစုံသလားတော်ပြောနဲ့နဖာကလောကဆကော့ဆတ်ဆုံအားလုံးသူ့မှာရှိတယ်ထားပါတော့မိုးတင်ကြောင့်ပြောနေလို့စုံမယ်မဟုတ်ဘူးအခုတော့သူတို့အုပ်စုခေါင်းချင်းဆိုင်ပြီးငြိမ်နေကြပြီ။ငါကြံရပြီ။ပါစီရဲ့စကားကြောင့်အားလုံးခေါင်းထောင်သွားကြတယ်။ဘယ်လိုကြံလဲ။ကိုရင်တာကြီးကမေးတယ်။ဒီလိုကွာ။ပါစီကစကားကိုမဆက်သေးပဲဖန်ခွက်ထဲကရက်ခွက်ကိုမယူပြီးခွက်ခနဲမောတော်လိုက်တယ်။ပြီးတော့ပဲကြီးတော်တစ်လုံးကိုကောက်ဝါလိုက်ပြီး။အကြံကတော့ကြီးတယ်မောင်။အားလုံးပါစီကိုအာယုံဆိုင်နေကြတယ်။ဘာမှမပြောပဲငြိမ်လို့ပါစီကသာဟန်ခွဲသားနဲ့စကားဆက်လိုက်တယ်မေဖြူတို့အိမ်တော်ကစပကြီးမီးရှို့မယ်ကွာဘာကွာအလုံးမျိုးလုံးတွေပြူးကျဲသွားတယ်ပြီးတော့ပါစီကိုစိုက်ကြည့်နေကြတယ်မိုးတည့်ရဲ့မျိုးလုံးကအတောက်ပြောင်ဆုံးပါစီကဆရာကြီးဟန်နဲ့အလုံးကိုဝေ့ကြည့်လိုက်တယ်ဟုတ်တယ်မေဖြူတို့အိမ်တော်ကစပကြီးကိုမီးရှို့ရမယ်မီးရှို့ရင်လောင်ကုန်မှာပေါ့ခွေးထဲမှာပဲမိုးတည့်ရဲ့မကျင်မနဲ့စကားကိုပါစီကဝေးရံကောဆိုတဲ့အကြည့်မျိုးနဲ့ကြည့်ပြီးအေးလေကွာလောင်အောင်ရှုပ်မှာပေါ့လောင်တော့လောင်တော့မင်းကတရွေးကောင်းလုပ်ပြီးမိဝင်ငင်းကြီးအောင်ဆောင်ပြီးသူတို့အိမ်ပေါ်ပစ္စည်းတွေမင်းတို့အိမ်ပေါ်ရွှေ့ထားလိုက်ပေါ့ကွာရွှေ့ထားလိုက်ရင်မိုးတိန်ရဲ့ဦးစောင်းကြောင့်စကားကိုပါစီကသူ့ပောင်ကိုဖျက်ခနဲပုတ်လိုက်ပြီးဟာအဲ့ဒီပစ္စည်းတွေရွှေ့ထားလိုက်ရင်မင်းဖြူလေးပါမင်းတို့အိမ်ပေါ်ရောက်ပြီပေါ့ကွာဘာလို့သေးလဲမင်းတို့အိမ်ပေါ်ရောက်မှတော့မင်းပါသာမင်းအပိုင်စီယုံပေါ့ကွာမဟုတ်ဘူးလားငါကြံပိုင်မှုလားပါစီကသူစကားကိုသူသဘောကျပြီးတဟားကြီးရေမိုးတိန်ကတော့ပါစီကြံကိုခေါင်းကုပ်စဉ်းစားရင်အေးဟုတ်တော့ဟုတ်တယ်လို့ပဲအဲဒါပေမဲ့မိကငြိမ့်လို့မရပဲတရားလုံးလောင်သွားရင်ရောမင်းဖမ်းခံလိုက်ပေါ့ကွာ
မိရှုံမှုနဲ့မင်းထောင်ထဲဝင်လိုက်ပေါ့မဟုတ်ဘူးလားပါစီကသူ့စကားကိုသူသဘောကြည်ကြပြီးအော်ဟစ်ရည်နေတယ်အဲ့တော့မှမိုးတိမ်ကသဘောပေါက်ပြီးဟမ်ဟဲ့ကောင်မင်းလူဝါဝါရကြီးလားငါဘာလို့ထောင်ထဲဝင်ရမှာလဲအေးမိရှုံမှုနဲ့တော့ဝင်ဘူးမင်းဟိုသာဟော်ဒီလိုဆိုပြီးမိုးတိမ်ကပါစီရဲ့မျက်နှာကိုလက်သီးပြည့်သွင်းမှုလုပ်တယ်ဒါကိုဘေးနားမှာရှိတဲ့ကိုရင်သားကြီးနဲ့တလာစီတို့ကဟာဟဲ့ကောင်မလုံနဲ့မလုံနဲ့ဟဲ့ကောင်လက်လုံမယ်နော်ဆိုပြီးအတင်းဖန်ဆွဲထားလိုက်တယ်အလုံးရုံရင်ဆံငယ်ဖြစ်နေတော့ရက်ဆန်ရှင်ကုတ္တကြီးထွက်လာတယ်။ဟာဟဲ့အောင်တွင်ညီငယ်နေစားတယ်ခွီးတယ်။ရက်ကိုခိုးရောက်နေရကြတယ်မင်းတို့ကတမောက်ဆိုပြီးလာထွက်တာတယ်။ကုတ္တကြီးကိုမြင်တော့အလုံးငြိမ်ကြသွားတယ်။မငြိမ်တော့ဖြစ်ဘူးလေကုတ္တကြီးကသူတို့ကိုအရက်မရောက်တော့ဘူးဆိုတောက်ကြဆိုင်ကရှိတော့တာမှမဟုတ်တာ။သူတို့ကိုဆိုကျန်တဲ့ဆိုင်တွေကဘယ်ဆိုင်ကမှမရောက်ဘူး။အဲဒီလိုရန်ထထဖြစ်တယ်လို့လို့ဘာဖြစ်ကြတာလဲကွာမင်းတို့ကလည်းစူညာစူညာနဲ့ကုတ္တရဲ့မိကိုကိုရင်တာကြီးကဒီမှာလေဘာရှိရအောင်ပါလဲမိုးတိမ်ရဲ့အချစ်ကြောင့်ပဲပေါ့အေးလေအဲ့ဒါဘာဖြစ်လို့လဲဒီလိုလေမိုးတိမ်ကမေဖြူချစ်ကိုရအောင်ဘယ်လိုယူရမလဲဆိုတာဆွေးနွေးရင်းနဲ့ရန်ဖြစ်ကြတာဆိုပြီးဖြစ်ချောင်းကိုစင်ကိုကိုရင်သားကြီးကကုတ္တကြီးကိုရှင်းပြလိုက်တယ်ဒါကိုကုတ္တကြီးကမျက်မှောင်ကြီးကျုပ်ခေါင်းတကျင်းကြီးနားထောင်နေတယ်စကားဆုံးမှဒါများကွာဘာခတ်တာလိုက်လို့အလွယ်လေးဆိုပြီးဆိုင်ဘက်ကိုပြန်လှည့်ကြည့်တယ်သဘောကတော့သူမိမမိလုံးကိုမကြားစေချင်းမသိစေချင်တဲ့သဘောပြီးတော့မှလေးတန်းကိုနှိမ်ပြီးငါလိုလို့ပေါ့ကွာဘယ်လိုလုပ်ရမှာလဲကုတ္တကြီးရဲ့စကားကိုမိုးတိမ်ကအားတက်တယောမေးတယ်ကုတ္တခေါင်းကိုနှိမ့်လိုက်တယ်အားလုံးရဲ့ခေါင်းတွေလိုက်နှိမ့်ကုန်တယ်ပြီးတော့ကုတ္တကဘသူမှမကြားစေချင်တဲ့လေးတန်းနဲ့ကိုခေါင်းကိုကိုပလင်းနဲ့ပြန်ရိုက်ခွဲလိုက်သူစကားလဲကြားရောမိုးတိမ်ကမျက်လုံးကြီးပြူပြီးဟာဗျာခမားကြီးကလည်းတမောက်သူကအကောင်းပြောမလားမှတယ်ကိုခေါင်းကိုပလင်းနဲ့ရိုက်တော့ခေါင်းခွဲမှာပေါ့ဗျာမိုးတိမ်ရဲ့အတန်ကြဲကြဲကြောင့်ကုတ္တခေါင်းပို့ပြီးတော့ပြုဝင်သွားပြီးအန်ကျိတ်တန်နဲ့ဟေးကောင်တူတူပြောဟောကွာမိလုံးချသားလို့ငါချန်တွေရိပ်မိကုန်မယ်ခွီးထဲမှာပဲပလင်းနဲ့ရိုက်တယ်ဆိုပေမဲ့ဒီပလင်းလေးတွေတော့ဘယ်ဟုတ်မှာလဲမိုးတိမ်မျက်မှောင်ကျုပ်သွားတယ်ဘယ်လိုပလင်းမျိုးလဲမိဖုတ်ထားတဲ့ပလင်းမိဖုတ်ထားတဲ့ပလင်းအေးဟုတ်တယ်ပလင်းကိုမိဖုတ်လိုက်ရင်ပလင်းကကျွတ်သွားတာကွာအဲ့ဒီပလင်းမျိုးနဲ့ကုတ်ခေါင်းကိုပြန်ရိုက်ပလင်းသာကွဲသွားမယ်ကောင်းကတော့ကော်ချောင်းနဲ့ရိုက်တဲ့လောက်တော့မနာဘူးမောင်ငါတော့မိမနဲ့စိတ်ဆိုးတိုင်းအဲ့ဒါမျိုးပဲလုပ်နေတာနှုတ်နေပါဦးကိုကောင်းကိုပလင်းနဲ့ပြန်ယုံနေမေဖြူကကျွန်တော်ကိုပြန်ကြိုက်မတယ်လားမိုးတိမ်ရဲ့စကားကိုကုတ္တကြီးကအနောက်ဘက်ကိုပြန်ဝေးကြည့်ပြီးအာဒီကောင်တော့ဒုံးဝေးတဲ့ကောင်ပဲမိမတွေဆိုတဲ့မျိုးကတနာတတ်တယ်ကွကိုကိုအဲ့ဒီလိုပလင်းနဲ့ပြန်ရိုက်နေလို့ကတော့တနာစိတ်တွေဝင်ပြီးကောင်မလေးကကိုမိုးတိမ်ရဲ့အဲ့လိုတော့ကိုကိုအနာမခံပါနဲ့ချစ်ဆိုချစ်ပါမယ်ရှင်ကြိုက်ဆိုကြိုက်ပါမယ်ရှင်ဆိုပြီးတော့ကိုဖြစ်သွားစေရမယ်ငါတော့အဲ့ဒီနီကိုတုံးပြီးမိလုံးကိုချုပ်သွားရတာကွာရွှေတန်နေကုတ္တကြီးရဲ့ကြံကိုမိုးတိမ်သဘောခွေသွားတယ်ကဲဒါဆိုလေပွဲမှုငင်စမ်းကြည့်အောင်ခမစီမှာပလင်းမိဖို့မရှိဘူးလားရှိတာပေါ့ကွာငါလည်းလိုရင်တုံးဖို့အမြဲဆောင်လာတာဒါဆိုလေကျုပ်ကိုတုံးလေးပလင်းတော့ပေးဗျာမိုးတိမ်စကားကိုကုတ္တမျက်နှာရှုံ့မဲ့လိုက်ပြီးလကားတော့မရဘူးမောင်ကျုပ်ကပင်ပန်းခံပြီးမီးပူခံပြီးထိုင်ဖို့ထားရတာဟာဗျာခမားကလည်းချင်းချင်းနေပဲစီပွားရေးဆမ်းမီဆမ်းပါနဲ့ကျုပ်နဲ့မေဖြူညားသွားရင်လုံနေနေဟေကောင်မင်းနဲ့မေဖြူနဲ့ညားလို့လေငါကပဲလော်ကြစားညက်ရမှာလားဟဲ့လူခမားဘာပြောတာလဲကုတ္တရဲ့ဖျပြောလိုက်တဲ့စကားကြောင့်မိုးတိမ်တင်းသွားတယ်ဟဲ့ငါသဘောဖြစ်ပြောတာပါကွာကုတ္တကသူစကားကိုသူပြန်လျှော်လိုက်တယ်ပြီးတော့ဆက်ပြောတယ်ဒါပေမဲ့ပလင်းကတော့လကားမရနိုင်ဘူးပေါ့ပလင်းလုတ်ကိုဒီတိုင်းရောက်ရင်တော့တလုံး15ချက်ရတယ်။ကဲပြားချင်းချင်းတွေပဲ15ချက်နဲ့ပဲလေးပလင်းပေး60ဘူး။ကိုတို့ခေါင်းခါလိုက်တယ်။မရဘူးမောင်။အကြံဉာဏ်ကြီးမိဖုတ်ကြီး5ချက်တော့တိုးပေးပေါင်း20လေးပလင်း80မိုးတိမ်တွေ့သွားတယ်။ဒါကိုကိုတို့ကြီးကမင်းတန်ပါတယ်ကွာ။ငွေ80တဲ့နဲ့မိမတယောက်ရမယ်ဟာကိုမိုးတိမ်တစ်ချက်တွေ့ဝေသွားပြီ။ကဲလုတ်ပြားလေးပလင်းယူခဲ့။အေးခဏဆောင်ဆိုပြီးကုတ္တဆိုင်ထဲကိုခတ်တုတ်တုတ်လှမ်းဝင်သွားတယ်။သိမိကြပါဘူးကုတ္တကြီးပလင်းတွေကိုချွတ်ချွတ်ညက်ထည့်ပြီးသူမိမမိလုံးလက်မှာကုတ်ချောင်းချောင်းနဲ့ပြေးချလာတယ်။ကဲရော့ဒီမှာလေးပလင်းမိုးတိမ်ပလင်းတွေကိုအသေးချာကြည့်တယ်။ဟမ်ပလင်းတွေကဒီရိုးရိုးပလင်းတွေလိုပါပဲလား။အဲ့ဒါပြောတာပေါ့။ဒါပေမဲ့မတူဘူးမောင်မယုံရင်တလုံးလုံးစမ်းကြည့်။ကုတ္တစကားကြောင့်မိုးတိမ်မယုံမရဲနဲ့ပလင်းတစ်လုံးကိုထုတ်လိုက်တယ်။ပြီးတော့သူကောင်းကိုပလင်းနဲ့ပြန်ရိုက်ချလိုက်တယ်ခွန်းကနေတန်တဲ့သူ
ပလင်းတစားစီကွဲထွက်သွားတယ်။မိုးတိန်ကအားရဝမ်းသာနဲ့ဟာဟုတ်ပါခေါင်းကိုစက်ကူလေးနဲ့ရိုက်တော့တော့မနာဘူး။အဲ့ဒါပြောတာအဲ့ဒါကိုပြောတာဒီပလင်းနဲ့မေဖြူရှင်းမှာမင်းနှလုံးသွလုံးတော့သာရိုက်ပြလိုက်။ဟိုကတနာကြီးပြန်မရှိရင်ငါ့ကိုကြိုက်တယ်လို့ပြောကြိုက်တယ်လို့သာပြောကိုတူကြီးကဝင်းမြောက်နေတော့မိုးတိန်ခွေသွားတယ်။ဒါကြောင့်မမေကြီးပြုံးပြီးကြိုက်ပြီဗျာကြိုက်ပြီကိုတူကြီးရဲ့ဂျေဆုကိုမမေ့ပါဘူး။ကျုံနဲ့မေဖြူနဲ့ညာရင်ပရမအုံးဆုံးရတဲ့ကလေးကိုကိုတုတ်ကိုပေးမယ်။မိုးတိန်ကရွှင်မြူးစွာရည်တယ်။ကိုတုတ်ကသူ့ကိုကျိန်တယ်။ပရမအုံးဆုံးရတဲ့ကလေးပေးမယ်ဆိုလို့ကျန်တဲ့သူအလုံးကသာကဲဝမ်းသာနေလို့ပြီးသေးဘူးဗျ။အောင်ပွဲကြိုနည်းနည်းပါးပါလှုံး။မိုးတိန်ကအစာငတ်နေတဲ့စိတ်အော်တန်လို့တဟဲဟဲကြည့်ရင်ရပါတယ်ဗျရပါတယ်။ကိုတုတ်ဒါလေးရင်ရှင်းလိုက်အောင်ကိုတုတ်ကရုပ်ဝိုင်းကိုဝေ့ကြည့်လိုက်ပြီးညီလေးပလင်းလေးလုံးပါဝင်400နဲ့40ကြတယ်။မိုးတိန်တွေ့တဲ့ကပတ်စံတွေထုတ်ပြီးရေးကြည့်လိုက်တယ်။ဟမ်400နဲ့30ပဲရှိတယ်။30ဘယ်သူမှပါလဲ။ဒလစီကတွေ့သူဆိုင်ရင်ငါမှပါတယ်ရော့။အဲအဲ20ပါတယ်။ကိုရင်တကြီးကငါမှ30ပါတယ်ရော့ကွာ။အလုံးပေါင်း440ပြည့်သွားတယ်။ဟာအဲ့ဒါမှဒုက္ခပဲ။သူ့မှာပတ်စံမကြံတော့ဘူး။မိုးတိန်ရဲ့ပတ်စံမကြံတော့ဘူးစကားကြတာနဲ့ကုတူကြီးပတ်စံတောင်ရင်မနေတော့ပဲ။ပစံမကြရင်လဲတော်ကြတော့ကွာငါကတော့ကြွေးမရအောင်ဆိုပြီးထားလက်သွားတယ်အဲ့ဒါမှဒုက္ခပဲအရက်တော့ရတာက limit တောင်ပြည့်သေးဘူးအေးလေကွာဟိုမရောက်ဒီမရောက်နဲ့ဒုက္ခပဲဟုတ်ပါကွာဒီတိုင်းဆိုမိမကအနံ့တော်မမှတ်မိပါမဟုတ်ဘူးအားလုံးစီကခတ်တူတူညီးတယ်နေထွက်လာတယ်မိုးတိန်သူ့ကလေးသူပိတ်ပြီးတော့စဉ်းစားတယ်ညနေညနေတွေထုတ်နေပုံရတယ်တော်ကြမှာသူ့မျက်နှာဝင်းလက်သွားပြီးငါသိပြီမင်းတို့ထက်တော့ကြမှာမဟုတ်လားတော့မဘောကွာတောက်ချင်လို့ပြောနေတာပေါ့အေးလေကွာပြောရင်းဆိုရင်လေတောင်တက်လာပြီအေးမြန်မြန်လုပ်ပါကွာတောက်ချင်လာပြီအားလုံးအတက်တရောပြောကြတယ်အရက်ကိုအရက်မိုးတိန်ကအားလုံးကိုခပ်ပြုံပြုံဝေးကြည့်လိုက်ပြီးဒါဆိုခဏဆောင်းဆိုပြီးတော့ထထသွားတယ်ကုတုစီကိုပါကုတုနဲ့နှစ်ယောက်အကျိနဲ့ဆွေးနွေးနေတယ်ကြည်ရတာကြွေးယူဖို့စီယုံနေတာဖြစ်ပုံရတယ်ကုတုကြီးခေါင်းချိန်လိုက်ခေါင်းခါလိုက်ဖြစ်နေတယ်မိုးတိန်ကသူ့လက်ကလေးနှာခေါင်းနှာဝဲပြီးအပီပင်ရှင်းပြနေတယ်ကိုတူကြီးမိမမလုံးရောက်လာတယ်ဘာဖြစ်တာလဲမေးပုံရတယ်မိုးတိန်ကသွားဖြဲပြီးညနေချိုတွေ့တယ်ပြီးတော့သူ့လက်ကလေးနှာခေါင်းနှာဝဲပြီးတော့ရှင်းပြတယ်မလုံးကခေါင်းဆက်ဆက်ညိပ်ပြီးလှုပ်ပေးလိုက်လှုပ်ပေးလိုက်လို့ပြောတယ်မလုံးကခွင့်ပြုလိုက်တော့ကိုတူကြီးဘာမှမတတ်နိုင်တော့ဘူးမိမကြောက်ရတာကိုမိုးတိန်မျက်နှာမိုးစမ်းပန်းလို့လန်းသွားတယ်ပြီးတော့ပလင်းလို့လေတလုံးဆွဲပြီးအိမ်ထဲကိုစွတ်ကနေဝင်သွားတယ်ပြန်ထွက်လာတော့ပလင်းပြေဗျာသူကဝိုင်းကြည့်နေကြတဲ့ကိုရင်တကြီးတို့အုပ်စုတရေတများများဖြစ်ကုန်သဘာမိုးတိန်လက်တယ်ပလင်းလက်မြေရောကုနာကအယံမယရင်အဆက်ဘိတ်တွေဖို့ထားရတဲ့ဖန်ခွက်ဖင်ခက်ရက်ကိုရှလွတ်ရှလွတ်မြည်အောင်မော်ထဲလိုက်ကြတယ်မိုးတိန်မလုံးစီကတံမြာသီးစိတ်တောင်းတယ်မလုံးကစူးစူးအောင်နဲ့တံမြာသီးစိတ်သုံးလေးစိတ်သူ့လက်ထဲကိုထည့်ပေးလိုက်တယ်မိုးတိန်ပြုံးပြပြဲနဲ့ဝိုင်းစီကိုပြန်လာတယ်။ကဲရော့ဒီမှာပလင်းဒီမှာတံမြာသီးစိတ်ဗျာတဝါသာတောက်ကြဆိုပြီးပလင်းကိုကိုရင်တာကြီးလက်ထဲကိုထိုးတယ်ပြီးဝိုင်းထဲကိုပြန်ဝင်ထိုင်တယ်။ကိုရင်တာကြီးဝမ်းသာအရာသူ့ဖန်ွက်တဲ့အရက်လောင်းထဲပို့လို့တော့မိုးတိန်ကိုရင်တာကြီးစီကပလင်းကိုဖြတ်ခနဲပြန်ဆွဲယူလိုက်ပြီးခမရမာကပလုံးနဲ့ခမရလက်မမှန်ဘူးနောက်ခွက်ကြော်လဲခိုးတော့တတ်တယ်။အဲ့လိုပြောလိုက်တော့ကိုရင်တာကြီးမျက်နှာကြီးမဲသွားတယ်ဟုတ်လဲဟုတ်တာပါကိုရင်တာကြီးအရက်မကလှုပ်လို့ကတော့ခွက်ကြော်ကခိုးတော့ပြီးသားသူများတစ်ခွက်ဆိုသူနှစ်ခွက်ပဲဒါကြောင့်မိုးတိန်အဲ့လိုပြောတာကိုသူဘာမှပြန်မငင်းနိုင်တာမိုးတိန်ရက်ကိုခွက်လေးကွက်တဲ့အညီမျှနဲ့ခွဲထည့်လိုက်တယ်အရက်လဲခွက်ထဲရောက်ရောတလားစီဟန်တော်မဆောင်နိုင်ပဲသူ့ခွက်ကိုလှမ်းယူလိုက်ပြီးမောချဖို့လုပ်တယ်ခဏနေဦးမိုးတိန်ကတလားစီလက်ကိုဖြတ်ခနဲလှမ်းဆွဲလိုက်တယ်ပြီးတော့တလားစီမျက်နှာကိုလက်ညှိုးငေါငေါထိုးပြီးမင်းတို့ဟာလေအရက်တော့ရင်အိမ်နေကိုမရှိဘူးဒါကြောင့်မင်းမျက်နှာကြီးဖောရောင်နေတာမိုးတိန်ရဲ့ခန်းခေါင်းကောက်စကားကြောင့်တလားစီရောင်ပြီးသူ့မျက်နှာသူပြန်ဆန်းတယ်အရက်တော့တာဂျန်ကဲမန်းဆန်ဆန်တောက်ဆန်းမှာအောင်ကွာဘာလဲအိမ်နေကိုမရဘူးသူပြောချင်တာကဇတပန်လူကြီးလူကောင်းကိုပြောချင်တာပါဒါပေမဲ့မပြောတဲ့ပြောတဲ့နဲ့ပြောတော့ဂျန်ကဲမန်တော်ပဲဖြစ်သွားတယ်ဒါပေမဲ့ကိစ္စမရှိဘူးမိုးတိန်ဘာကိုဆိုလိုတာအလုံးအားသိကြတယ်လေမိုးတိန်ရက်ခွက်တွေညီမညီကြည့်ပြီးတံမြာသီးတစ်စိတ်ကိုခွက်လေးကွက်တယ်နည်းနည်းစီညှစ်ထလိုက်တယ်။တံမြာသီးညှစ်ပြီးတော့တံမြာကြီးကတ်နေတဲ့သူ့လက်ကိုသူ့ပြန်ဆုပ်လိုက်ပြီး"ကဲရပြီ"အားလုံး
အာရဝန္တာနဲ့ကုခွက်ကိုလှမ်းယူလိုက်တယ်။နေဦးခွာအလုံးပဇနာရောက်တော့မိုးတိမ်ကတားလိုက်ပြန်တယ်ပြီးတော့မိမ့်မိတ်ကြီးပြုံးပြီးတရားငါ့ရဲ့အောင်ဝဲအကျိုးထိမ့်မယ်ဆိုတော့ငါ့အတွက်ခွက်တိုက်ပြီးတော့ဆူတောင်းပြုံနေအာလုံးတယောက်မျက်နှာတယောက်ကြည့်တယ်ပြီးတော့ပီပီရောသဘောနဲ့အာလုံးခွက်တွေပြိုင်လူမြောက်ပြီးတေချင်းစိုးကြီးအောင်မြင်ပါစေလို့ပြိုင်လူရေကျုပ်ပြီးဖန်ခွက်တိုက်လိုက်ကြတယ်။ပြီးတော့လေးယောက်သားပြိုင်လူမောချလိုက်တယ်ဆိုရင်ပဲဟာဟမ်အလိုအာလုံးစီကအာမေသိတန်တွေထွက်လာတယ်ပြီးတော့တယောက်မျက်နှာတယောက်ပြန်ပြီးတော့ကြောင်ငေးကြည့်နေကြတယ်။ပြီးတော့မျက်နှာတွေရှုပ်မဲ့ပြီးထအောင်ကြတယ်။ဟမ်ရေတွေရေမှရေစစ်ဟုတ်ပါတယ်သူတို့တော်လိုက်ရတာကရမမဟုတ်ပဲမိုးတိမ်ကုတုတို့အိမ်တော်ဘက်ကဆင်းခတ်ထလာတဲ့ရေတွေဒါတောင်မလုံးဝေးလျှော်ထားတဲ့ရေလားမသိဘူးချင်းစုပ်စုပ်ငံပြက်ပြက်နဲ့ဒါကြောင့်အလုံးဒေါသတကြီးနဲ့မိုးတိမ်ဘက်ကိုလှည့်ပြီးဟဲ့မိုးတိမ်မင်းဘာလုပ်တာလဲကွာမင်းဘာလုပ်တာလဲမိုးတိမ်ကမသိကြအောင်ဆောင်ပြီးခွက်ထဲကိုပလင်းထဲကရေတွေလောင်းထည့်ရင်ကဟမ်ဘာလုပ်လို့လဲကွာဘာလို့ရမှာလဲကွာမင်းငါတို့ကိုရက်ဆိုပြီးတော့ရေတွေတိုက်နေပြီးတော့ပါစီကဒေါသကြီးရောတယ်မိုးတိမ်ကတော့အေးအေးဆေးဆေးပဲဟာမင်းတို့ကလည်းရက်ပါကွာခွေးရက်ပါလားကွာရေမရေစစ်ဟောဒီမှာပိုးလောင်လန်းလောင်ပါတယ်ကိုရင်သားကြီးခွေတွေကပိုးလောင်လန်းကိုကင်ပြီးတော့ပြတယ်ဒါကိုတော့မျက်နှာမှာလာတဲ့မိုးတိမ်ကဆက်ဖြက်ဖြက်လှုပ်ပြီးဟာခင်ဗျားကအမီးပါရသကိုကောင်းတယ်စားစားစားပိုးလောင်လန်းသားစားရင်အသားလှတယ်ဗျာသူစကားကြောင့်ကိုရင်သားကြီးပိုးလော်လန်းကိုပါဇက်ထဲရောင်ပြီးထဲမိမိလို့ဖြစ်ပြီးမှမြေကြီးပေါ်ကိုပြစ်ချလိုက်တယ်ပြီးတော့မိုးတိမ်ကိုလက်ညှိုးငေါတောက်ထိုးပြီးဟဲ့ကောင်မင်းဘာပြောတာလဲကွာတာကြီးနော်တာကြီးတကြီးရဲရှိရဲ့နှစ်ကြီးရှိရင်ဂွီးလုတ်ပြစ်လိုက်မယ်မင်းဒါရေတွေမဟုတ်လို့ဘာတွေလဲကွာဟေးကိုရင်သားကြီးဒေါသကြီးကျိန်းတော်တော့မိုးတိမ်ကဆက်ဖြက်ဖြက်လှုပ်ပြီးဟာကိုရင်သားကြီးကလည်းရေတွေရက်တွေခွဲနေတာစိတ်ကြောင်ဗျစိတ်ကြောင်ကိုစိတ်ကိုနိုင်ရင်ရေတွေရက်တွေမရှိတော့ဘူးအရလေရေရေလေရဖြစ်သွားတာပဲရွာကျောင်းဆရာတော်တောင်ဟောထားရတာပဲကိုစိတ်ကိုနိုင်ရင်ဟေးကောင်အရဝိုင်းနဲ့ကိုဆရာတော်ဆွဲမထဲနဲ့ပါစီကပါတာကြီးဘက်ကဝင်ရောတယ်ဒါကိုမိုးတိမ်ကကြီးကြဲကြဲနဲ့မထဲနဲ့ဆိုလည်းမထဲပါဘူးဗျာအဲဒါမဲ့အခုလောဆယ်တော့ပတ်စံမရှိတော့လို့ဒီရေကိုပဲအရက်မှတ်နဲ့တောက်ထားကြတာပေါ့ဗျာမထူးပါဘူးဗျာကိုလူကြီးရဲ့လေရေရောတာပဲဟုတ်ဘူးလားမပူပါနဲ့ဗျာမေပြူလေးနဲ့ကြုံညာပြီးပစံရှိတဲ့အခါအရက်အစ်စ်တိုက်ပါမယ်အခုတော့ဒီရီတွေကိုပဲအရက်လိုသဘောပေါက်ပြီးပျော်ပျော်ကြီးတောက်ကြတာပေါ့ရော့ရော့ရော့ခွက်တွေယူကြဆိုပြီးတော့အရက်ခွက်တွေရေထက်တံမြသီးညစ်ထက်ပြီးလိုက်ပေးတယ်အားလုံးကတော့မကျေနပ်ပါဘူးဒါပေမဲ့ဗာတက်နိုင်ကြမှာလဲတောက်စရာပစံမှမရှိကြတာဒါကြောင့်တံမြသီးညစ်ထားတဲ့ရေကိုပဲအရက်မှတ်နဲ့တောက်ရတော့တာပေါ့ကိုရင်သားကြီးဆေးဆူးဆူးနဲ့ရက်ခွက်ကိုခွက်ကနေကောက်မော်ချလိုက်တယ်ဒါကိုမိုးတိမ်ကအိုးအိုးကိုရင်တာကြီးနဲ့အရက်ခွက်ကိုရေလေးပါလေးရောပေါ်ရေမရောရင်သေဆောတပြားတဲ့ဆိုပြီးရေခွက်ထိုးပြီးတော့ကိုရင်တာကြီးစိတ်တူနဲ့ပဲရေတစ်ခွက်ကိုကွက်ခနဲ့မောချလိုက်ပြန်တယ်ပြီးတော့မှမိုးတိမ်ကကျိနဲ့သွားသလိုထားမျိုးနဲ့ဒါမှပေါ့ဗျအရက်သမားမှရင်ရေမင်းများတောက်ရမယ်ဒါမှအသက်ရှင်ရင်လည်းတောက်နိုင်မှာစီးဝန်းကောင်းမှာဟဲ့ကောင်တလားစီဘာငိုင်းနေရလဲပါစီလှုပ်လေကွာဟေးဟာဆိုပြီးတလားစီနဲ့ပါစီကိုပါလှည့်ပြီးဟေးဟေးဟာနဲ့ပြောက်ပေးနေတော့ဟိုနှကောင်ကလည်းမနေနိုင်တော့ဘူးခွက်ကိုယူပြီးခွက်ခနဲ့မောချလိုက်တယ်ဒီလိုမှပေါ့ကွာကဲရော့ထထောက်ကြမိုးတိမ်အာရဝန္တာတန်မျိုးနဲ့ရေတွေထက်ထက်တံမြာသီးထညစ်ပေးတယ်သုံးယောက်လုံးကတော့သူ့ကိုမျက်တော့နေကြီးနဲ့ကြည့်လို့ပေါ့ဒါပေမဲ့ဘာမှမတက်နိုင်ကြတော့ဘူးအေးလေပတ်စံမှမရှိကြတာသူတို့ဖြစ်ရစဉ်းစားကြည့်ရင်ကရင်ကြီးပုံမြင်လို့ဖြစ်နေတယ်ကရင်ကြီးပုံမြင်ဆိုတာသိလားမတည်ရင်ပြောပြခြင်းလို့တခါသာကရင်ကြီးတယောက်ရံမှုပြီးညမမောင်ပွဲစည်းတစ်ခုကတယောက်ထဲပြန်လာတယ်။တနေ့ရောက်တော့မဲမဲပုံကြီးတစ်ခုနင်းမိမိလို့ဖြစ်တော့အာဟာဘာလဲဝေးဆိုပြီးခုံကြောလိုက်တယ်။ပြီးတော့တက်ပြင်းချပြီးဟွန်းတော်သေးတာပေါ့ချေးပုံလားမသိဘူး။တနေ့မိတော့မလို့ဆိုပြီးအရှိကိုဆက်လန်းသွားတယ်။နှစ်လန်းသုံးလန်းလောက်ဆက်ပြီးလန်းတော့ညမောင်ကြိုးလိုက်တယ်။အော်အော်ချေးမဟုတ်ရလားမသိဘူး။ပြန်ကြည့်ဦးမဆိုပြီးဇဝေဇဝါနဲ့အပုံစီကိုပြန်လှည့်သွားတယ်ပြီးတော့အပုံကိုအသေးချာငုပ်ကြည့်တယ်အေးချင်းလူလူတဏှခါလူနဲ့ဝေးလူရေရွပြီးပုံပေါ်ကဖြုတ်တွေကိုလက်နဲ့ခါရမ်းပြီးမောင်းထုတ်လိုက်တယ်ပြီးတော့နှာခေါင်းချုပ်ချုပ်နဲ့အနက်ခံကြည့်ပြီးအေးလေကွာအနံ့တော့နန်းတယ်လို့မှုေးတယ်လို့ပဲဝေးဘာလဲမသိအော်အော်ဆိုပြီးအပုံကိုလက်ညှိုးနဲ့ထုတ်ကြော်လိုက်တယ်
ပြီးတော့လက်မနဲ့ပုတ်ချပြီးလိုက်အောင်နဲ့ထောင်ကြည့်တယ်ပြီးတော့မယုံသင်ကားနဲ့အေးချေးလူလိုတနခါလူလိုအော်အော်တေချောင်းဆိုပြီးမတင်ကားတာနဲ့ခုနပုံနဲ့နှိုက်ထားလက်ညှိုးကိုရှာနဲ့တုတ်ကြည့်လိုက်တယ်တေချာသွားမှအားရဝမ်းသာရင်ကောင်းတန်ကြီးနဲ့အေးဘေးချေးမချေးစစ်စစ်ဟာတော်သေးတာပေါ့တနေမင်း6ရက်ပင်နေဦးမယ်ငါညံကောင်းလို့ငါညံကောင်းလို့မနေမိတာအော်အော်ဆိုပြီးခြေပင်ရဲ့လက်ကိုခေါင်းမှာတုပ်ပြီးထွက်သွားတော့တယ်။နေမိမှာတော့ကြောက်တယ်။ဟွာတွေကြတော့ရှာနဲ့လည်းရက်ခေါင်းမှာလည်းတုပ်သွားသည်။ဒီလိုပါပဲ။ပါစီတို့ဖြစ်ကချီမန်တိတိကြီးနဲ့အဲ့လီရေမန်တိတိကြီးနဲ့ရက်ပါဆိုပြီးဇွမ့်မိတ်တောင်းနေရတယ်။ဒါပေမဲ့ဘာမှတော့မပြောတာဘူးပါ။ပတ်စံမှမရှိတာ။ရှိတာကိုရှိသလိုပဲလုပ်နေရတော့တာ။တောင်းကြောင်လုံးလည်းဘာစကားမှမပြောပဲမိုးဒိတ်မျက်နှာကိုသာမျက်တော့နေကြီးနဲ့ကြည့်ပြီးတကွက်ကွက်နဲ့တောက်လာလိုက်တာတာလာတော့လေရေမူးမူးလာတယ်မိုးတိမ်ကတော့ထုံးစံတိုင်းရွှင်လို့မြူလို့မေဖြူနဲ့ညာရင်ဘလို့ဖြစ်တယ်ဘယ်ညာဖြစ်တယ်နဲ့ပြောလာလေမေဖြူလဲခလီ6ယောက်မွေးသွားတယ်သူလဲပါဇက်ကမြုပ်တွေထွက်မတတ်ပဲပြောတာပြောတာဘယ်မှာလဲ340အပ်သွားတယ်တစ္ဆက်90ဆက်လဲထောင်းအောင်မယ်ဆိုပဲအေးလေးအလကားပြောရတာပါဒီလိုနဲ့ရေတပင်းနဲ့ကုံသွားရောမိုးတိမ်ကပလင်းမိဖို့တွေလက်ကဆွေးရင်ကဲဒီနေ့တော့ဒီများနယ်ပဲတော်တော့ပြီငါလဲချစ်သေးလေးမေဖြူစီကိုတွားရအောင်မယ်ဆိုပြီးတော့ထားထွက်မလို့လှုပ်တုံးမှာပဲနေဦးပါစီကမျက်နှာနီနဲ့လှန်တာတယ်သူကောင်းကလည်းဘေးဆိုင်ညာဆိုင်နဲ့ကြည်ရတာရေတောက်ပြီးရေချင်ကိုက်နေပုံရတယ်နေဦးမင်းဒီတိုင်းတွားလို့ဖြစ်ဘူးပါစီရဲ့စကားကြောင့်မိုးတိမ်ထိုင်ရမလို့ထိုင်ရမလို့ဖြစ်သွားတယ်ပါစီကိုမျက်မှောင်ကြုံကြည့်ပြီးဘာဖြစ်လို့လဲကွာမင်းဒီတိုင်းပလင်းတွေဆွဲသွားရင်မင်းကြံကိုမေဖြူရိပ်မိသွားလိမ့်မယ်အားလုံးခေါင်းညိတ်ထောက်ခံတယ်မိုးတိန်မျက်မှောင်ကျုပ်ပြီးစဉ်းစားတယ်ဟုတ်တယ်ဒီတိုင်းသူပလင်းကြီးဆွဲသွားရင်ပလင်းတွေမိဖုတ်ထားတာမေဖြူရိပ်မိသွားနိုင်တယ်ဒါဆိုမင်းရဲ့ပလင်းတွေကိုတယောက်ယောက်ကအရင်ယူသွားပြီးမေဖြူလာတဲ့လမ်းမှာတွားထားတဲ့တယ်ပြီးတော့မှမင်းလိုက်သွားပြီးမေဖြူရှိမှမင်းထားခဲ့တဲ့ပလင်းမဟုတ်တယ်လို့နဲ့ကိုကောင်းကိုကြိုက်မှာဟိုကယုံမှာပေါ့ကွာအားလုံးခေါင်းညိတ်ကြပြန်နေဟုတ်တယ်ပါစီပြောတာယုတ်တိရှိတယ်ကိုပလင်းကိုဆွဲသွားပြီးကိုကောင်းကိုပြန်ရရင်ဟိုကဘယ်ယုံကျင်မှာလဲတယောက်ယောက်ကထားခဲ့တဲ့ပလင်းလိုလိုဘာလိုလိုမှယုံမှာပေါ့ကဲဒါဆိုရင်ဘယ်လိုလုပ်ရမလဲမိုးတိန်ရဲ့မိကိုပါစီကခေါင်းဝမော်ပြီးငါသွားထားပြီးမယ်လေမိုးတိန်ကမယုံလိုယုံလိုမျက်မှောင်ကြုံကြည့်တယ်ပါလေမင်းမယုံလို့လားမယုံလည်းပြီးတာပဲမင်းမသာမင်းဆက်လို့ပါစီရဲ့စကားကြောင့်မိုးတိမ်ပြပြတလဲဖြစ်သွားပြီမယုံလို့မဟုတ်ပါဘူးကွာငါမင်းမူးများမူးနေလားလို့ဘာကွာရေတောက်ပြီးတော့ငါမူးရမှာလားကွာမင်းစကားကိုစဉ်းစဉ်ပြောမင်းတိုက်တဲ့ရေလဲတောက်ရသေးတယ်ဟုတ်တာမိုးတိမ်ဟာတကယ်ချင်းတွေကစေတနာနဲ့ကုညီတဲ့ဟာကိုမင်းစေတနာကိုမစော်ကားပါနဲ့ကိုရင်တာကြီးကပါဝင်ပြောတော့မိုးတိမ်တွားဖျဲပြီမဟုတ်ပါဘူးဗျာစေတနာကိုမစော်ကားပါဘူးကျုပ်တကယ်ချင်းတွေကိုကျုပ်ယုံမိသားပါကဲယူသွားယူသွားအဲ့ဒါပေမဲ့ပေးနှားထားမယ်ဆိုတော့လေပြောသွားအောင်လေပါစီတစ်ချက်တွေ့သွားပြီးစဉ်းစားနေလိုက်တယ်ဘယ်မှာထားပြီလို့ထားပြရမှမသိမေဖြူတို့အိမ်နံတော့ထားလို့လည်းမဖြစ်ဘူးလေတော်ကြမအဲသိပြီသိပြီဟိုကွာမေဖြူတို့ရေခတ်စင်ရင်နားရတဲ့လမှုပင်ကြီးယောက်ကအမြင့်ဆုံးမှာထားခဲ့မယ်ဟေးကောင်းတယ်အဲ့ဒါမေဖြူတို့အမြဲနားနေကြဟိုလှေဟောင်းကြီးဘက်မှာထားနေတော့အဲ့ဒီဘက်မှာပလင်းဟောင်းတွေကများတယ်ငါသိပါတယ်ကွာတပင်ရဲ့မြောက်ဘက်ခြမ်းမှာထားခဲ့မယ်အေးမင်းကြံကောင်းတယ်ပါစီပလင်းမိဖို့သုံးလုံးဆွဲပြီးခတ်တုတ်တုတ်ထွက်သွားတယ်မိုးတိမ်ကတော့ပီတိတွေစားပြီးရေတွေမူလို့မိုးတိမ်ရဲ့ခြေလမ်းတွေမြေကြီးနဲ့ထိတဲ့လူကိုမထင်ရဘူးရဲ့ဒိန်တွေပေါ်လန်းတလားရတဲ့အတိုင်းမြောက်ကြမြောက်ကြနဲ့မေဖြူလေးနဲ့တွေ့ရင်ဘဲကစာပြောရမလဲဆိုတာကိုစဉ်းစားလာတယ်မေဖြူဟော်ဒီပူပူရွရွဝင်းနေရတွေရှင်သန်နေတဲ့တတလောကကြီးမှာโอ้ดาใหญ่แท้ก็สกะลงนี่ถ้าဖြင့်ตะตั่มาเตียวเตียวมาตะฉิရှိခဲ့ကြတာမို့เมဖြူလေးကိုကိုချစ်ခွင်ပေးပါโอ้ดาလည်းမနှိပ်ပါဘူးစာသားတွေကထောက်ထောက်တော့ ਨੇ ဒါဆိုဟိုจาပါတယ်ဒီမဲ့เมဖြူနေငါ့ကိုချစ်လားမချစ်ဘူးလားမချစ်ဘူးဆိုရင်ခွန်းဒါပဲမချစ်ဘူးတစ်ခါပြောတိုင်းတစ်ခါခွန်းမယ်၃ခါခွန်းရင်နေနိုင်ရူးလားမိုးတိမ်ရဲ့တတိမိုးတိမ်ရဲ့ချစ်ကိုယုံပြီးတင်းတင်းရဲ့အသားတော့နာမခံပါနဲ့ချစ်စို့ချစ်ပါမယ်တော့ဆိုပြီးတော့ဖြစ်သွားရမယ်ကမိုးတိန်ကြီး
ပြုံးပြပြနဲ့ဘဲတော့မြတွေးကောင်းနေတော့ခေါ်တန်ကြလို့လှည့်ကြည့်လိုက်တော့သူ့ကိုသွားကိုမြင်အောင်ဖျက်ပြနေတော့ကလရိန်ကလရိန်ကိုမြင်တော့မိုးတိမ်တော်သာထောင်းနေထွက်သွားတယ်ဟုတ်တယ်လေဒီချိန်ကမင်္ဂလာယူရမယ့်ချိန်ကိုကြီးစားလူပတ်နဲ့ဘယ်သူတွေ့ကြမှာလဲမင်းခွက်ကြီးကိုခဏဟိုဘက်လှည့်လိုက်ပါမင်းမလဲငါလှည့်ပေးရမလားမိုးတိမ်ရဲ့ဒေါသကြီးစကားကိုကလရိန်ကသွားဖျက်ပြကမိုးတိမ်ကလည်းဗျာဒေါသကြီးပဲကျွန်တော်ကကမိုးတိမ်ကိုခင်းလို့နှုတ်ဆက်တာပါဗျာဟေးဟောင်းခင်းတာရမခင်းတာလာလို့မနေနဲ့မင်းတို့တဝေထိုးဇောက်ထိုးထားသလိုယုံမြူတဲ့ကောင်ကိုလည်းငါမခင်းချင်ဘူးငါဒေါသမထွက်ခင်ကိုလန်းကိုသွားနဲ့ကလတိန်ကသွားဖျက်လင်းနဲ့ပဲမိုးတိမ်ကိုမခုံးမခန့်ကြည့်ပြီးဟေးသွားဆိုသွားနေပါမယ်ဗျာခုနကတော့မေဖြူကိုလုံမှုပင်အောင်မှတွေးလိုက်သေးတယ်ဘသူ့ကိုစောင့်နေတာရဲ့တော့မပြောတတ်ပါဘူးဗျာမှိုင်းလို့ငိုင်းလို့မေဖြူတန်ကြတော့မိုးတိမ်ပို့ပြီးတော့ဒေါသထွက်သွားတယ်ဒါကြောင့်လုံးကြီးကိုခမင်းမြင်းဆွဲတင်လိုက်ပြီးဟေးကောင်မင်းပုပ်ပွားနေပါဇက်ကြီးနဲ့မေဖြူကြောင့်ဘာမှမပြောနဲ့မေဖြူလေသနာကုန်ပဲမေဖြူနဲ့မင်းဘာမှမဆိုင်ဘူးမတာအေးတကယ်လို့ဆိုင်ဖို့ကြိုးစားမယ်ဆိုရင်လေမိုးတင်ရဲ့လက်တီဘလောက်ပြင်းနေဆိုတာမင်းသိသွားလိမ့်မယ်အဲဒီစကားမင်းကောင်းနဲ့မှမြင်မြတ်မှတ်ထားလိုက်ပါမိုးတင်ရဲ့စကားကိုကလတိန်ကပကုန်းနှစ်ပတ်တွန်ပြီးမဆိုင်ပါဘူးဗျာမဆိုင်ပါဘူးဆိုင်ဖို့လည်းမကြိုးစားပါဘူးဟဲ့ဒါပေမဲ့သူ့ဘာသာသူဆိုင်လာရင်တော့မပြောတတ်ဘူးပေါ့ဗျာဟဲ့ကဲကျွန်တော်သွားမယ်ကုမိုးတင်ကြီးစင်ပြေပါစေဆူတောင်းလိုက်ပါတယ်ကလတင်ရဲ့မခိုးမကန့်စကားကြောင့်မိုးတင်တောက်ပြင်းပြင်းခတ်တယ်သူမျက်နှာကလည်းဂျင်းနှက်ပုံမရဘူးမဲညိုလို့မကြည်တာကပြောစရာမရှိဘူးလေရီစာလူဘက်ဘယ်ရီစာလူဘက်ကတီတာလိုက်လို့ကလတင်ရဲ့နောက်ကျုပ်ကိုကြည့်ပြီးမိုးတင်အန်ကိုကြိတ်ပြီးအတန်တူတူနဲ့နင်းနေဦးမို့ကလတင်ရဲ့ငါနဲ့မေဖြူညားပြီးမှပုံနေတဲ့ရောက်ခမကြီးမင်းကိုပေးပြေအောင်ပဲဟူရေရွတ်ပြီးခြေလန်းကြက်ကြီးနဲ့ရွာမြောက်ဖြားကိုခတ်တော့တော့လှမ်းသွားလေတော့တယ်ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမယ်ခင်ဗျာနားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရယ်ခင်ဗျာ